ူတိုင်းမှာစိတ်ဖြစ်စီမှုတွေခံစားရလိမ့်ရှိပါတယ်ဒီလိုစိတ်ခံစားမှုတွေကိုဖယ်ရှားနိုင်မယ်ရယ်ကူတဲ့နီလန်ကောင်လေးကိုဒီဗီဒီယိုလေးမှာကြည့်လိုက်ကြရအောင်တင့်ရဲ့ဘဝဟာအခုချိန်မှာဘလိုပဲဖြစ်နေပါစေတင့်ရဲ့အတွေးခေါ်တွေကဘလိုပဲမတည်ငြိမ်နေပါစေတင့်ရဲ့ခန္ဓာကိုယ်ကဘလိုပဲခံစားရပါစေဒါတွေအားလုံးကကိစ္စမရှိပါဘူးအဲ့လိုအချိန်မျိုးမှာတင်ဟာခဏလောက်ထိုင်လိုက်ပါပြန်နှာခေါင်းကနေအသက်ကိုပြင်းပြင်းရှူသွင်းပြီးပါးစပ်ကနေရှူထုတ်လိုက်ပါလက်ဆက်နဲ့လေတွေကိုအဆုပ်ကနေတစ်စိခံစားနိုင်ရည်ထိဆူသွင်းပြီးသင်ရဲ့ခန္ဓာကိုယ်နဲ့စိတ်ထဲမှာရှိနေတဲ့စိတ်ဖြစ်စဉ်တွေကိုဖယ်ရှားလိုက်ပါပုံပြလို့ခြင်းဟာကြွက်တာတွေကိုပြော့ပြောင်းစေတယ်လို့အနာပြေးတယ်လို့လည်းဖြစ်စေပါတယ်သင်ရဲ့မျက်လုံးတွေကိုမှိတ်ပြီးအသက်ကိုနှာခေါင်းကနေပြင်းပြင်းရှူသွင်းပြီးပါးစပ်ကနေရှူထုတ်လိုက်ပါတင့်ရဲ့အတွေးတွေကိုခဏရက်ထားလိုက်ပါပြီးရင်တဖြည်းဖြည်းချင်းတင့်ရဲ့မျက်လုံးတွေကိုပြန်ဖွှေးလိုက်ပါဒီလိုလေကူတဲ့နီလန်တွေကိုလက်တွေလှုပ်ဆောင်ပြီးတင့်ရဲ့စိတ်ဖြစ်စဉ်တွေကိုရှင်းချလိုက်ပါနော်